မင်္ဂလာပါရှင်ကျမကတော့ရန်ကုန်ကရင်900ထုခုစေယုံအသည်းနေတဲချီလမ်းညောင်းခွဲဆက်ကူပညာဌာနစေတက်ကလို့တင်မှာကတိကခွဲဆက်အထုခုဒေါက်တာလင်းလင်းနိုင်ဖြစ်ပါတယ်ရှင်ယနေ့ကျမဆွေးနွေးမယ့်အပိုင်းကတော့တဲချီလမ်းညောင်းဒီမှာကြောက်တဲ့ရင်ပြန်မဖြစ်အောင်ဘယ်လိုကာကွယ်ရမလဲဆိုတဲ့အပိုင်းလေးဖြစ်ပါတယ်ရှင်ကာကွယ်ရမယ့်အပိုင်းတွေကိုတော့အချက်6ချက်နဲ့ဆွေးနွေးရမှာဖြစ်ပါတယ်ရှင်နံပါတ်1အချက်ကတော့အရေးကြီးဆုံးအချက်ပေါ့နော်။တန်ကြစေကိုပုံမှန်တောက်ရပါမယ်။ဘာဖြစ်လို့လဲဆိုတော့တဲချေလမ်းကြောင်းမှာတန်ကောင်တွေတည်ပြီးရင်ကြောက်တည်တဲလာနိုင်တဲ့အတွက်ကြောင့်တန်ကြစေကိုပုံမှန်တောက်ရခြင်းဖြစ်ပါတယ်။အချိန်ကတော့3လကနေ6လအနည်းဆုံးတစ်ချိန်တန်ကြစေတောက်တင်ပါတယ်။တောက်ရမယ့်ဆေးကတော့ Albendazole ဆိုတဲ့ဆေးကို400 mg အားညအိပ်ရာမဝင်ခင်တစ်ချိန်တောက်ရင်ရပါပြီ။ကြံတဲ့အိမ်သားတွေအားလုံးကိုလည်းတန်ချဖို့တိုက်တွန်းပါတယ်။ကြောက်တယ်ပြီးတဲ့သူဆိုလို့ရှိရင်တော့ပို့ပြီးတော့ဂယုစိုက်ပြီးတောက်ရပါမယ်။အိမ်မှာရှိတဲ့ကလေးတွေကိုလည်းတန်ချလို့ရပါတယ်။နှစ်နှစ်အထက်ကလေးတွေဆိုလို့ရှိရင်လူကြီးလိုပဲ400အားတစ်လုံးတောက်လို့ရပါတယ်။တစ်နှစ်နဲ့နှစ်ကြာဆိုလို့ရှိရင်တော့တစ်ချမ်းတောက်လို့ရပါတယ်။နံပါတ်1အချက်ကတော့အားလုံးတိပြီးတဲ့အတိုင်းပဲဒကိုရီတန့်ရှင်းမှုကိုဂယုစိုက်ဖို့လိုကြောင်းဆွေးနွေးမှာဖြစ်ပါတယ်။တန်ကောင်ဥတွေကလက်တဲကြားထဲမှာခိုအောင်နိုင်တဲ့အတွက်ကြောင့်အစာမစားမီလက်ကိုတေချာဆေးကြောတင်ပါတယ်။နောက်တစ်ခုကလူတွေစွန့်လိုက်တဲ့မစင်ထဲမှာတန်ကောင်ဥတွေလည်းပါနိုင်တဲ့အတွက်ကြောင့်အိမ်သာတက်ပြီးတိုင်းလက်ကိုဆက်ပြန်နဲ့တေချာဆေးကြောတင်ပါတယ်။နောက်တစ်ခုကတော့လက်တဲရှည်တွေကိုမထားကြဖို့လည်းအကြံပြုလိုပါတယ်။အချက်နံပါတ်3ကတော့အစာစာတွေမှာတန်ကောင်တွေတွယ်ကပ်မှုမရှိစေဖို့ကောင်းစွာကြက်အောင်ချက်ပြုတ်ပြီးမှစားသုံးတင်ကြောင်ဆွေးနွေးမှာဖြစ်ပါတယ်။ကြောက်ကိုဖြစ်စေတဲ့တန်ကောင်တစ်မျိုးရှိပါတယ်ရှေ့မှာပြောခဲ့တဲ့ Ascaris လို့ခေါ်တဲ့တန်လုံးကောင်ရယ် Liver Flukes လို့ခေါ်တဲ့အသည်းကပ်ပါကောင်ဆိုပြီးတော့နှစ်မျိုးရှိတယ်အဲ့မှာအသည်းကပ်ပါကောင်တွေကလည်းအစောကပြောခဲ့တဲ့တန်လုံးကောင်လိုပဲကြောက်ဖြစ်စေတဲ့အပြင်သူကတဲချေလမ်းကြောင်းကင်ဆာကိုပါဖြစ်စေနိုင်တဲ့အတွက်အစားအစာတွေမှာဥပမာရေချိုငါးလေးတွေငချင်နဲ့ငပိတွေကိုချက်စားမယ်ဆိုလို့ရှိရင်ကြက်အောင်တေချာချက်စားတင်ပါတယ်အစိမ်းမစားကြဖို့ပြောကြလိုပါတယ်ရေချိုငါလေးတွေကိုချက်စားမယ်ဆိုရင်အနည်းဆုံး10မိနစ်ခန့်စူပွက်အောင်ချက်ပြုတ်စားသုံးရပါမယ်တကယ်လို့မိုက်ခရိုဝေ့နဲ့ချက်စားမယ်ကင်စားမယ်ဆိုလို့ရှိရင်လည်း800 watt နဲ့အနည်းဆုံး10မိနစ်ခန့်ချက်ပြုတ်စားရပါမယ်ငချင်တွေကိုစားမယ်ဆိုလို့ရှိရင်လည်းရေခဲတက်တာအခဲခန်းထဲမှာအနုတ် 20 degree centigrade နဲ့အနည်းဆုံး3ရက်ထားပြီးမှစားသုံးတင်ကြောင်းလည်းပြောလိုပါတယ်အခုပြောကြားလိုက်တဲ့အသေးကပ်ပါကောင်တွေကိုကို့မှာရှိမရှိကိုလည်းဓာခွဲခန်းတွေမှာစစ်ဆေးလို့ရနေပါပြီအချက်၄ကတော့အခုတလောမြန်မာနိုင်ငံမှာ Western diet တွေအစားများလာတဲ့အတွက်ကြောင့်အစီနဲ့ဂစီမြင့်အားတဲ့အစာတွေကိုပိုစားလာကြတယ်ပေါ့နော်အဲ့ဒီအစီနဲ့ဂစီများတဲ့အစာတွေကိုရှော့စားဖို့လည်းတိုက်တွန်းလိုပါတယ်။ဘာဖြစ်လို့လဲဆိုတော့တဲချေရည်ထဲမှာအစီစွန့်တဲ့အတွက်ကြောင့်တဲချေရည်ထဲမှာပျော်ဝင်နိုင်တာထက်အစီစွန့်တာများခဲ့လို့ရှိရင်ကိုလက်စထရောခရစ်စတယ်လေးတွေဖြစ်ပြီးတော့မှအဲ့ဒီခရစ်စတယ်လေးကနေပြီးတော့ကိုလက်စထရောကြောက်လို့ခေါ်တဲ့ကိုလက်စထရောပါတဲ့ကြောက်တွေတည်နိုင်တဲ့အတွက်ကြောင့်အစီများတဲ့အစာတွေကိုလျှော့စားဖို့အကြံပြုလိုပါတယ်။အချက်ငါးနံပါတ်ငါးကတော့အစာကိုအချိန်ပုံမှန်စားတုံးကြပါလို့ပြောလိုပါတယ်အချိန်လွန်ပြီးမှအစာခံပြီးမှစားတာကတဲချေကြောက်ကိုဖြစ်စေတဲ့အချက်တစ်ချက်ဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်နံပါတ်6နောက်ဆုံးတစ်ချက်ကတော့ crash dieting ကိုရှောင်ကျင်ရမယ်ဖြစ်ပါတယ် crash dieting ဆိုတာက weight ချတဲ့အချိန်မှာအမြန်နှုန်းနဲ့ပြင်းပြင်းထန်ထန်မလုပ်တင်ဘူးလို့ပြောတာပါတပတ်အတွင်းတစ်ပေါင်ကနေနှစ်ပေါင်ထက်ပိုပြီးတော့မချတင်ပါဘူး weight ချမယ်ဆိုလို့ရှိရင်လည်းအစာတစ်မျိုးထဲပြင်းပြင်းထန်ထန် short စားပြီးချတာထဲဆိုင်ရင်လေ့ကျင့်ခန်းလေးတွဲလုပ်ပြီးတော့ချတာကပိုပြီးတော့တင့်လျော်ပါတယ်ညီကုန်းချုပ်အနေနဲ့တဲချေလမ်းကြောင်းကြောက်တဲ့ယောဂါကိုခွဲစိတ်အထူးကုဆရာဝန်တွေနဲ့တိုင်ပင်ပြီးတော့မှဆရာဝန်တွေညွှန်ကြားတဲ့အတိုင်းခွဲစိတ်ကုသရန်လိုပါတယ်။အဲ့လိုခွဲစိတ်ကုသလိုက်တာကလည်းရှိပြီးသားကြောက်တွေကိုဖယ်ရှားလိုက်တာပဲဖြစ်ပြီးတော့နောင်ပြန်မဖြစ်ဖို့ဆိုတာကတော့ခုနအစောမှာပြောလိုက်တဲ့တန်ချစေ Albendazole 400 mg အားကို6လတစ်ချိန်အနည်းဆုံးတောက်ရမယ်ဆိုတာကိုအကြံပြုထပ်မံတိုက်တွန်းလိုပါတယ်။အားလုံးလည်းယောဂဗျာဘေးရန်နဲ့အပေါင်းမှကင်းဝေးကြပါစေလို့ဆုတောင်းရင်းဤကုန်းချုပ်အပ်ပါတယ်ရှင်။အားလုံးအချိန်ပေးပြီးနားထောင်ပေးတဲ့အတွက်ကြောင့်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။Sifam, caring for well-being.